ကဲမိမယောက်ျားသွားတော့မယ်နော်ယောက်ျားကဘယ်နည်းကြာမှလဲမကြပါဘူးတပတ်လောက်ပါပဲမိမဘာမအောင်လဲတခုပဲမှားလိုက်မယ်အိမ်မှာအလကားရနေတဲ့ဟာအတွက်နဲ့အပြင်မှာပတ်စံကုန်ခံနဲ့ကြားလားယောက်ျားရှင်ရက်တွေတောက်လာတယ်နော်တောက်ပါဘူးကွာမင်းကလေအဲ့ဘာလို့နော်သမင်းသားကိုသမင်းခုလာလေတေးဝါကြီးပြောရမတောက်ဘူးဆိုအဆန်နေသမင်းမဟုတ်ဘူးမိမဒီညအင်းရှိမှာပဲထွက်အိတ်လိုက်ပါနော်ယောက်ျားတော်တော်နေမကောင်းဖြစ်နေလွန်ခဲ့တဲ့2လကျမနေမကောင်းဖြစ်တာရှင်းမှတ်မိလားမှတ်မိရတယ်ကွာဘာဖြစ်လို့ယောက်ျားရဲ့တညတလေအနာပေးပါဆိုတော့ရှင်ဘယ်လိုလုပ်ခဲ့လဲဒီညတော့အဲ့အကျိုးကိုပြန်ဆက်ဖို့ကျမချိန်ခါကြပြီလေဟယ်လိုကိုကဲပြောလေကိုစီတဲလာရင်ဘောင်းမီဝေးလာခဲ့ရမလားထမိန်လေးပဲဝေးလာခဲ့ရမလားတဲသဘောပါတဲကြိုက်တာဝက်လာခဲ့ကိုသဘောပါကိုကြိုက်တာပြောကိုသဘောကတော့ဘာမှမဝက်လာတာပူကြိုက်တယ်နင်းလဲရွဲနေပါပြီဈေးမရတော့ငါသိခံပြီးပေါင်းနေတဲ့ဟာဘာကြီးကျယ်နေရလဲမလဲတိုက်စိုးငါရက်ကွက်တစ်ပတ်ထွက်လာရမှာမလုပ်ပါနဲ့နော်ဒါလေးတော့ချမ်းသာပြီးလိုက်မိမမင်းငါသိရင်တော့အိမ်အောင်ပြုတ်မှာလားပြုတ်ပါဘူးကျမညီမနဲ့ပဲနေမှာပေါ့ဒါနဲ့နေပါအောင်ရှင်ရောကျမတည်သွားရင်တော့အိမ်အောင်ပြုတ်မှာလားမပြုတ်ပါဘူးငါလည်းမင်းညီမနဲ့ပဲနေပါ